那侬江西对，即马数刀呢？你要我吃冰梅，即马数刀呢？培养我即马没得看嘛？培养给即马有啥个都酷味的？哎，那个巴勒说 top 片的 ，Hallelujah， 阿妹 ，T O B top， Hallelujah， 阿妹。哎说，今年嘛，那江西六年的个，即马表亲的啥个巴勒说，培养给即马说，哎，要亲死人个，太怂要死亲的 ，Hallelujah， 阿妹 ，top 个对我要死亲的 ，Hallelujah， 阿妹。因为培养的给阿，因为对我阿托太个要死亲的，培养给阿对我大满路嘛撇死亲不？Hallelujah, Amen. Payar kiat tengok alele le mampir sejumu. Hallelujah, benda yang terbaru le. Dulu mana, terbaru no. Payar kiat tengok benda yang mana sejuta. Amien zong payar kian doa sejuta. Hallelujah, Amen. Dengan ini top sura segelung ne pada bima cuma nuk pada wenga doa cina pide. Amen. Amin so, ini mana no cuma dia ne pada payar kian cuma pure ayari gua cuma pure doa cina. Ayen uzo no cuma tak bampinya sini. Dike no di luri ne pada bima dike terus ne paham yang soal lela thare ayari gua no cuma ayen zong pure payar cina. Erang apa le so no siaji gardena.Tuye nama tuye tuga ro balik so luri canggut tua lelar eh dupi de ni paham ya so ya su paham ya so tu lelar eh kamar eh luri mar eh nyanyi nyantui kena miosi de eh eri nyanyi nyantui kena mios pertama tu kuah balik so barang barang sega cuan jenelu tu curi so ini barang barang sega kat kuda mahu benet tu curi so ini barang sega ku kena mios sem mios tadi luci de.Cuma tiada mesui, no. Cuma ru yang gua mah, cuma ru guno di tama pon, no. Tua di bela Jepun tama yang aku tua cuma ru guno lepas la pilih kama tua sekarang pio pecah. An sekarang pio pecah, tua le kecima. An le cuma le ini kecima surat dia, bo ini tu abis sekarang pio jala. An le cuma tama pecah surat cuma le tu ne sekarang pio ro tua le, no. Para sekarang seliku cuman ni dah deh.Korea, Japan, no, no, tercakap di mu, di Paris, Gabo, no, seliku go, cuncun yang kau undat deh. Kepala pama, alam yang luar sini, no, tercakap song Paris, Gabo, ngaku go, no, terkali, no, ayang go cuncun yang luar sini. Cuma dah ayang song, pertama uzong lumiu, nyanyi tu, tamnya deh luar mana, nampak deh Paris, Gabo, cuncun yang lumiu luar sini. Nampak ni kapal esok ye, atuh cakap dorai tu.Kengkana ayam tuat dulu. Tercucu, cepat lu online ni mami muma apa? Kenang aku pelap surkala lu yar, no? Pelap so pelap bau so benda tau, no? Nampak ku ayam cuan cene lu, no? Alu luri le, loka macam, alu luri ka amya api engineer api lare, no? Terus tuat cah dah tore jam lu terus business lu de neperi ma, alu lu cara, ni harap cede. Nampak tau ni ne, nampak ku apa le soi, terus ye tuat dah cema cuan cene yar ku apa le, agazan apa tapi cuan cene.好了，啊，这就是每个人的阿克萨都每拉的路呗，哈利路亚阿呗，就是阿克萨他妈的个鸡鸡吧，喏，一个人都白皮皮，喏，别的就是比空皮老的都比马拉松比的路白皮皮，别看那妈妈说老的路起来，喏的 ，sorry， 表情呐，阿克萨看那里嘛，直接就处理啊，都让我没听下老多老奶奶都的皮的。好啦，阿拉噶巴勒说，因为阿克萨巴伊山嘛，专进的绿苗皮的，那么来绿苗噶巴勒苗来说，因为阿卡达山呀那不得比嘛阿面，表面说都是叫拉的、切的、纳卡达呀的，阿哪个那不得比都是波比面那的绿的皮的，阿种都是老老的看嘛，第绿苗你也嘛不咯 ，whole space 拉个巴嘛老多老家的，阿绿苗公民嘛都是老下家的，阿绿苗老古白都是三文三家的皮的。阿拉噶 number 来绿苗啥皮 ，number 阿绿苗的啥 music 那不得比三文三的咯。Ah, di mana somno? Somno letak mau. Ah, no. Mesti itu awak mui kira ni drum kami mui lah dulu ber. Oh lah drum dok kami mui lah dulu ber. Tu ada yang song pi drum tu tiada cuan cinta lami le no. Oh dah mula. Biar cinta boga. Music ni pada bima tergi cuan cinta so cuma tu yale. Drum memo tu cokli. Cuma tu no aku cuma tu kima so ini cuma tu Justin Bieber so aku tiada de no. Tercium so ka.Pi drum le yar eh, piano le yar eh, pamaso yar eh, mesti itu orang mui kerja ni music ni mui lah tu lulu be. Biar cerita buka balik so, tiap ni tiap matu ni bu, tu ruye nyanyi, tamnya tu ya, di ni amat tu ruye ha specialized pi ni deh so, cuma tu yar. Nampak, cakap cerita ni apa balik so, lumu sasa ini ayam kau ni tu, tu cuma ayam sekarang piat tu, tu piat lah ini gay hot lulu be, hola, cuma.Alam yo jombu le no, cuma lo ema, cuma lo siapa mama asyik apa, yang kau ne, ane tua cuma apa, siapa le dihingga ke sain, bapie de nyapie de tu pio, cuma degi yang ni tongsa lah, pio be home le no, tu ka promosi ni win ni lah no, cuma lo kau bawa cuma le lo mesti lah, siapa no ada cara kerja, show luar yang pio dah lo kau bawa degi yang mana,
နော်တကယ်ဟာတကယ်လားပြီးတော့ဘာမှမဟုတ်နော်ကျမတို့အဲ့ဒါလည်းရပါတယ်ဆိုကျမတို့ဒီစကားပြောတဲ့ lawyer တွေအဲပြီးကျမတို့ဒီရှေ့နေလုပ်တဲ့လူတွေအဲပြီးအဲဒီဘာလဲအဲဘာလဲပုံမြင်ပြောတဲ့လူတွေဟုတ်လားလူတွေနဲ့စကားပြောတဲ့အလုပ်ဒီမှာတည်င်းကြော်ညာတဲ့အရာတွေလုပ်တဲ့သူတွေဖြစ်တယ်နော်နောက်ဆုံးတစ်ခါပါလဲဆိုကိုယ့်ရဲ့နော်ကိုယ့်ရဲ့နော်ဒီဘယ်လိုမျိုးပြောမလဲကိုယ့်ရဲ့ကိုရှာဖွေတွေ့ရှိရလို့နောက်တမျိုးကပါလဲဆိုကိုအတွင်းဆက်ဆံရေးခံစားချက်ကောင်းတယ်လို့အဲ့လိုမျိုးလူတွေကပါလဲဆိုသူတို့ကခွာရဲ့တမားဖြစ်တယ်သူတို့ဟာနဲ့သူတို့ absorb လုပ်ယူရတဲ့လူဖြစ်တယ်သူတို့ကသူတို့ရှာဖွေတယ်သူတို့ကတီထွင်တယ်သူတို့ကနဲ့သူတို့လေ့လာတယ်ပြီးဘသူနဲ့မှသူတို့စကားမပြောသူတို့တိတ်တိတ်လေးနေတဲ့လူတွေဖြစ်တယ်ကျွန်တော်တွေ့ဘူးတယ်နော်အဲ့လိုမျိုးလူမျိုးလဲဟုတ်လားအဲ့လိုမျိုးလူတွေရှိရအဲ့ဆိုလူတယောက်မှမတူညီတဲ့ဉာဏ်ရည်ဉာဏ်တွေခုနှစ်ခုရှိတယ်အဲ့ဆိုတော့ကျွန်မဘာကိုပြောချင်ကျွန်မတို့အားလုံးဟာနေပယ်တစ်ခုစီမှာတော့ကျွန်မတို့ထိတ်ရောက်လာဖို့လိုတယ်Hallelujah. တင်းနဲ့ကျမတို့အားလုံးလည်းအဲ့ဒီညရင်ညံတွဲခုနှစ်ခုထဲမှာကျမတို့အားလုံးရှိပြီဒါပဲစိတ်ချတင်းမရှိတာမရှိဘူးဒါပေမဲ့ကျမတို့ကပြရခင်ကျမတို့ပေးထားတဲ့စုဂျေစုကိုကျမတို့ကမသိဘူးမရှာဖွေဘူးကျမတို့ကိုယ်တိုင်နော်ဖြစ်ချင်းစိတ်မရှိတဲ့ကြောင့်ကျမတို့ဒီချင်းနေရောက်နေတာဖြစ်တယ်ဒီနေ့မှာကျမ top ဖြစ်ဖို့ရန်အတွက်ကျမနီလန်ကောင်းလေးတွေပေးချင်တယ် Hallelujah. အမေဘယ်နှယောက်စိတ်ဝင်စားလဲ Hallelujah. အမေလူငယ်တွေဖြစ်တဲ့ကျမတရားဟောအရှိန်ပြောလိုရင်းတို့ရှင်ပြောမယ်အမေโอเคปฐมอุซงนี่เนี่ยจมารุตัตตาแท้มายินเนี่ยปฐมอุซงทีสรว่าก็บาเลสทรานส์ฟอร์มเนาะทรานส์ฟอร์มเปียงเลยพูดอย่างเดียวเลยเปียงเลยฉินใสชีพูดเลยฮาเลลูยาแม้จมารุจ้างซาตะไบก็พัดยาอ๋อยอมะคันจิ7เนี่ยอังเงินเนี่ยก็พัดจิยาอ๋อยอมะคันจิ7เนี่ยอังเงินเนี่ยตุ้ยบิล่ะยอมะคันจิ7เนี่ยอังเงินเนี่ยก็จมารุตุ้ยบิซอพัดจิยาอ๋อတဲ့တို့ဒီလော်ကီပုံတံကိုမဆောင်ကြနဲ့ကောင်းမြတ်တော်အရာနှစ်တက်ဖွယ်တော်အရာစုံလင်တော်အရာတိဟုတော်ဖရာတကယ်အလိုတော်ရှိတော်အရာတိအဘေအရာဖြစ်ဒီကိုသိနိုင်မင်းအကြောင်းစိတ်နှလုံးကိုအတိပြင်ဆင်၍ပုံတံပြောင်းလဲခြင်းတို့ရောက်ကြလောဟာလေလုယာနံပါတ်1ထီကပါလဲဆို transform เนาะပြောမဆိုဖရာတကယ်ကျမတို့ကိုပြောင်းလဲတဲ့သူဖြစ်စေခြင်းနဲ့Hallelujah. Amen. ကျမတို့ကိုဒီပုံစံနဲ့ပဲဖရားကြီးကျမတို့မနေစေချင်ဘူး။ကျမတို့ကိုပြောင်းလဲတဲ့သူဖြစ်စေချင်တယ်။အဲကြောင့်ကျမ်းစာမှာဗာပြောထားတယ်ဆိုတော့သင်တို့ညီလောကီပုံတကမဆောင်ကြနဲ့တဲ့။ကျမတို့ဖရားကြီးကလောကရဲ့ trend နောက်ကိုလိုက်ဖို့ဖရားလိုမရှိဘူး။လောကရဲ့ flow နောက်ကိုလိုက်ဖို့ဖရားလိုမရှိဘူး။ Hallelujah. ဖရားကြီးကျမတို့ပေးထားတဲ့စုဂျေစုကိုကျမတို့ကယနေ့ရှာဖွေတွေ့ရှိပြီးမှကျမတို့ဘဝပြောင်းလဲဖို့ဖရားခင်လိုရှိတယ်။Hallelujah. Amen. ဒီနေ့လောကလူတွေကျမတို့တော့သူတို့ပုံစံนี่ကျမတို့ live ပြီးမှ live နေဖို့မဟုတ်ကျမတို့ကဘဒုပုံစံတိုင်းနေမှာဖယားတကြီးကျမတို့ဖန်ဆင်းထားတဲ့ပုံစံကိုကျမတို့အသက်ရှင်ရမှာဖြစ်တယ်။အဲ့အတိုင်းကျမတို့ကရုပ်လုံးပေါ်လာအောင်အသက်ရှင်ဖို့လိုတယ်။ Hallelujah. Amen. ဒါကြောင့်မို့ကျမဒီမှာရှင်ညကိုမနမတ်ကျမတို့ကပြောင်းလဲဖို့ရန်အတွက်လိုအပ်တယ်။ Hallelujah. ပြောင်းလဲဖို့ရန်အတွက်ကျမတို့တတတဲ့မှာဆန္ဒရှိရမယ်။ကျမတို့ကလူငယ်တွေဖြစ်ပြီးမှကျမတို့ကမက်ချောမဖြစ်ချင်ဘူးမရင်ကျက်ချင်ဘူးကျမတို့မတိုးတက်ချင်ဘူးဆိုဖယားခင်ကောင်းကြီးပေးလို့မရအောင်ကဘာပေါ်မှာအောင်မြင်တဲ့လူတွေကချို့တွေကအောင်မြင်ငငယ်ကလေးအောင်မြင်တဲ့လူတွေအများကြီးတယ်ဟာလေလုယာဒီထက်မှငငယ်နဲ့အောင်မြင်ချင်လို့မနေအောင်ရှိလားဟာလေလုယာမင်းကျမယုံကြည်အားလုံးကငငယ်ကလေးအောင်မြင်ချင်တဲ့လူတွေပဲဟာလေလုယာမဖြစ်သေးတာပဲရှိသေးတယ်ဟာလေလုယာအာမင်အဲကျမပြောပြချင်တယ်တင်းတရာမှာဖယားခင်ရဲ့နော် transform ဖြစ်ဖို့ရန်အတွက်တင်းတရာဒီမှာဖယားတကယ် touch ဖြစ်ဖို့လိုတယ်ဟာလေလုယာပါကိုပြပြချင်းလဲကျမ်းစာထဲမှာဖယားခင်ကအာဗြံပြောတယ်အာဗြံနဲ့နင်နေကြီးအရင်မှနေတဲ့နေရာနေထွက်လာပါတယ်ငါပြတဲ့လက်တက်နဲ့ပြီးမှပြောင်းနေပါလို့ပြောတဲ့ခါမှာ तू ကဖယားကိုမြင်တာမဟုတ်ဒါပေမဲ့ तू ပါဖြစ်လဲဆိုဖယားပြောတာ तू ကြားတယ်ဟာလေလုယာယုံကြည်ခြင်းကြားလာခြင်းကြားလာချက်ဖယားစကားဖြစ်တယ်ဒါကြောင့်မလုပ်လဲဆိုဖယားစကားကို तू ကြားပြီးမှလက်တွေလောက်လျှောက်တဲ့ခါမှာသူ့တရာထဲမှာဘဝပြောင်းသွားတယ်ဟာလေလုယာအာမင်အာမင်ကြည်ရထူရအာမင်Hallelujah. Amen. အဲ့တော့နံပါတ်1ကဖယားကဲ touch ဖယားကဲထိတွေ့ခြင်းကျွန်တော်ဘဝမှာလိုအပ်တယ်။ပြီးတော့ကျွန်တော်တို့ကျမ်းစာထဲမှာကျွန်တော်တို့ကြည့်မယ်ဆိုရင်မောရှေလဲလို့ပဲဖယားကဲမောရှေကိုလာခေါ်တဲ့အခါမှာလောင်နဲ့ခြုံပေါက်ကနေဖယားကင်လာခေါ်တယ်ဟုတ်လား။နော်ဘာကိုပြောလဲဆိုတော့နော်မောရှေတီအရက်မှာတဲ့တန့်ရှင်းတဲ့ရက်ဖြစ်တယ်။တင်းရဲ့ခြေနင်းကိုချွတ်ပါ။ဒီနေရာတန့်ရှင်းတဲ့ရက်ဖြစ်တယ်။ဒီနေရာမှာပြောပြချင်လဲဖယားကဲကမောရှေကိုလာပြီးမှတွေ့တဲ့အခါမှာမောရှေဘဝပြောင်းလဲသွားတာဖြစ်တယ်။တကယ်တော့သူ့ရဲ့ဘဝတသက်ကတိုးချောင်းတာလုံနေတဲ့သူဖြစ်တယ်။ဖယားတကယ်သူ့ကိုတိုးချောင်းတဲ့ဘဝမှာအဆုံးမတက်စေချင်ဘူး။သူ့ကိုဖယားတကယ်ကဘယ်နေရာမှာတွားစေချင်လဲ။ Israel လူမျိုးတွေ top hallelujah Israel လူမျိုးတွေရဲ့ first နေရာမှာထားတာဖြစ်တယ်။အဲကျွန်မတို့လည်းသိရမယ်ဖယားတကယ်ကျွန်မတို့ top ဖြစ်စေချင်တယ်။ကျွန်မတို့ top ထားတဲ့နေရာကိုကျွန်မတို့ကအဲ့ဒီနေရာကိုတွားဖွင့်ရတဲ့ဆန္ဒရှိဖို့လိုတယ်။ပြောင်းလဲခြင်းနဲ့ဆန္ဒရှိဖို့လိုတယ်။သူ့ပဲတော်ထဲမှာကြောင်းချင်လား။
จ้าวฉินล่ะแต่จ้าวฉินติมาลุบุละเปียงเนฉินเซนน่ะชื่ออ่ะมั้ยตีนโกไรเปียงเนฉินเนสันน่ะจ้ะไม่สวยพญาทิกันเลยอติอัตมะลุบเดพญาไม่หู้พญาทิกันก็อเมเรนตีนโกสอดเดพญาทิกันဖြစ်တယ်พญาทิกันตีนบักกะนี่เปียงเนฉินมาตะเลยพญาทิกันตีนโกผิดวินไปมาဖြစ်တယ်ฮาเลลูยาจมารโกกวยเดพญาทิกันเจนเทิลแมนสันน่ะฮาเลลูยาเจนเทิลแมนนี่ก็နော်မလို့အပ်တဲ့စကားကိုမပြောဘူးနော်မလို့အပ်တဲ့စကားကိုသူမပြောဘူးမလို့တင်တာကိုသူတို့မလို့ဘူးပြီးတော့သူတို့ကယဉ်ကျေးတဲ့လူတွေဖြစ်တယ်ပြီးတော့ဂျန်တယ်မန်တွေကအများအားစကားပြောရင်သူတို့အလိုကိုပဲပြုတ်ပြင်ပေးတာဖြစ်တယ်ရှောက်ရှောက်မကြိုက်တဲ့ယောက်ကိုရှောက်ရှောက်မလို့ဘူးအဲ့ဒါပါဂျန်တယ်မန်တွေသဘောတဘာဝဖြစ်တယ်ကျွန်တော်တို့ကိုယ်ွယ်တဲ့ဖရားတကယ်ဒီနေ့တင်ပြောင်းလဲချင်မတဲ့တာမှတင်ထူးခြားတဲ့သူတင်ကိုယ်တိုင်းဖြစ်ချင်မဖရားလို့လို့ပေးလို့ရတာဖြစ်တယ်ဟာလေလုယာအမေယချမနောက်ထပ်ပြောပြချင်းနေဒီနေ့ဖရားတကယ်ကပေတရုလဲလို့ပဲခေါ်တာဖြစ်တယ်ယေရှုကပေတရုခေါ်ပေတရုငါနောက်လိုက်ခဲ့တဲ့ခေါ်တဲ့ခါမှာပေတရုကတခါတဲ့ယေရှုနောက်မလိုက်ဘူးလားလိုက်တယ်လိုက်တဲ့အခါမှာသူ့ဘဝပြောင်းလဲသွားတာဖြစ်တယ်ဟာလေလုယာရှောလုလဲလို့ပဲဓမတိကျမ်းစာထဲမှာရှိရှောလုရှောလုကနော်ပြောမယ်ဆိုရင်ဓမတမြို့ကိုသွားတာဘဒုတတ်ဖို့ဆိုယုံကြည်သူတွေကိုသွားပြီးညင်းစဲဖျက်ဆီးဖို့သွားတာလမ်းမှာပဲအလင်းနဲ့ရိုက်ပြီးမှဖယားတခင်ယေရှုကသူ့ကိုဆုံးမတဲ့အခါမှာအဲ့ချိန်မှာသူယေရှုကိုတခင်လို့စခေါ်တယ်။တင်ပတူလေ။ဟာလေလုယာအာမင်။အဲ့ချိန်မှာသူဘာဖြစ်လဲ။ဖယားတခင်နဲ့ထိတွေ့ပြီးမှပြောင်းလဲသွားတာဖြစ်တယ်။ဒီကနေ့မှာကျွန်မပါဘူးဗျာ။ယနေ့ကျွန်မတို့အသက်တာအထဲမှာယနေ့ top ဖြစ်ချင်တယ်ဆိုကျွန်မတို့တက်မှာ transform အရင်ဆုံးဖြစ်ဖို့လိုတယ်။ဟာလေလုယာ transform ဖြစ်ဖို့ရတဲ့ဖယားရဲ့ touch ဖယားရဲ့ထိတွေ့မှုကိုသင်လို့ရတယ်။ဘဝမှာဖယားရဲ့ one touch က change everything ဖယားနဲ့တခါထိတွေ့တဲ့လူတွေအားလုံးကဘဝတက်တာပြောင်းလဲတယ်။ဟာလေလုယာအမေ။ကျွန်တော်ဒီမှာရှိနေဂျန်စီလူငယ်တင်းဘဝမှာဖယားရဲ့တောထိချင်းနေတင်းခံစားမှုတွေဆိုဒီနောက်တစ်ဆင့်တွားဖွယ်နေဖယားရဲ့နောက်တစ်ဆင့်တောထိချင်းခံစားဖို့လိုတယ်။တကယ်လို့မရှိသေးဘူးဆိုဖယားစီတင်းဆံငတ်ပြီးမှတင်းပြန်တောင်းဖို့လိုတယ်။ဟာလေလုယာဒီတိုင်းမဲမနေနဲ့ဒီတိုင်းမဲမနေနဲ့ဖယားတခင်ကယနေ့တင်းကိုယနေ့ပြောင်းလဲစေချင်တယ်။တင်းကိုတို့ teach နေဖရားတကယ်အဲ့အတွက်တင့်ကိုစောင့်နေတယ်ရှာခါလာပါစေတယ် hallelujah hallelujah အမေနောက်တစ်ခုကပါလေဆိုကျမတို့တရားထင်မှာပြောင်းလဲဖွင့်တော့ focus ထားဖို့လိုတယ်ကျမတို့ခဏတော့ game ဆော့တာဘာကြောင့်ကျမဆော့ခိုင်းနေသီးလားဒီ game က focus ဖြစ်တယ်အာယုံဆိုင်ရတယ်ဟုတ်လားဒီ game ဆော့တဲ့အချိန်မှာဖုန်းလာရင်လည်းဖုန်းငိုင်လို့မရအောင်ရှာရတာစကလုံးပဲနားမှာလဲတခါကျမမထင်ထားအောင်နော်နီးနီးလေးပဲဟုတ်တယ်မလားတခါကပြောင်းပြန်ထားထားတာတချို့စကလုံးတွေကတခါတစ်စကလုံးကအပေါ်မှာထားထားတာတချို့စကလုံးကဒီလိုဘေးဘက်ဒီလိုညာဘက်တွေထားထားတာဟုတ်တယ်မလားကျမဘာကိုဒီ game ကိုခေါ်ဆော့ဆိုကျမတို့ဖယားတခင်က focus လုပ်စေချင်တယ်ကျမတို့ပြောင်းလဲချင်တဲ့နယ်ပယ်အတွက်ကျမတို့ focus ထားဖို့လိုတယ် hallelujah ဥမာတင်က music တီးရလို့ဆိုရင် music တီးတဲ့ပုံကောင်းအောင်ဒီ music မှာတင် focus ထားဖို့လိုတယ် hallelujah ဥမာတင်ရုပ်ရှင်မင်းသားဖြစ်ချင်တယ်ဆိုအဲ့ဒီနယ်ပယ်အတွက်တင် focus ထားဖို့လိုတယ်Hallelujah. အမတင်ကစိတ်မရှည်တဲ့လူဆိုရင်စိတ်ရှည်တဲ့လူဖြစ်အောင်တင်အဲ့စိတ်ပိုင်းဆိုင်မှာ focus ထားဖို့လိုတယ်။ Hallelujah. အမေတင်ခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာတင် focus ထားရမယ်။ကျွန်မဆိုဝိညာဉ်ရကြီးချင်တဲ့ကျွန်မဝိညာဉ်ရကိုပို focus ထားတယ်။အဲ့ချိန်မှာကျွန်မဘာလို့ဆိုဝိညာဉ်ရကြီးထွားလာတယ်။ Hallelujah. အချင်းပိုင်းဆိုင်မှာတင်ပြောင်းလဲချင်တဲ့ game ဆွဲလန်းတာတွေအပျော်ပါဆွဲလန်းတဲ့များတယ်။တင်ပြောင်းလဲချင်တဲ့ဆိုရင်အဲ့ညမှာ focus ထားဖို့လိုတယ်။ focus ထားပြီးပြုတ်ပြင်းရမယ်။Hallelujah ကျမတို့က focus မရှိဘူးအားလုံးကကျမတို့ shadow ပဲဟိုဟာလည်းဖြစ်ချင်တယ်လို့ဒီဟာလည်းဖြစ်ချင်အဲ့လိုပုံစံနဲ့ဆိုကျမတို့ဘယ်တော့မှမပြောင်းလဲနိုင်ဘူးအဲ့လိုဖြစ်နေတယ်ဆိုကျမတို့ဘယ်တော့မှနောက်လူတယောက်မဖြစ်နိုင်ဘူးကျမတို့အတ္တအแทမှာကျမတို့အားနေတဲ့နေရာကိုကျမတို့ပြောင်းလဲချင်တယ်ဆိုကျမတို့ focus ထားဖို့လိုတယ် Hallelujah အာမင်ပြီးတော့တင်းမှာကောင်းတဲ့အရာစုကြည့်စုရှိဒီနေရာမှာပေါ်ပြီးမှတော်တာလုံးတဲ့လူ top ဖြစ်ချင်တယ်ဆိုရင်ဒီနေရာမှာ focus ထားရမယ်ကျမကိုယ်တိုင်လဲကျမတရားဟောတဲ့သူဖြစ်တဲ့ကြောင့်ကျမတရားဟောချက်တွေကျမပိုကောင်းတဲ့သူဖြစ်ချင်တယ်ဒါကြောင့်ကျမတရားဟောချက်ပြတဲ့အချိန်မှာပိုအချိန်ပေးတယ်ပိုစဉ်းစားတယ်ဒါနဲ့ပတ်သက်ပြီးကျမတော့ဖယားကိုဆုတောင်းတယ်ပေဖယားတန်ကြရင်ကျမရေးချတယ်ကျမစဉ်းစားတယ် meditate လုပ်တယ်ဒါပါလဲကျမတရားဟောချက်အရင်ထက်ပိုကောင်းအောင်ကျမ focus လုပ်ရတာ hallelujah မိတ်ဆွေတင်သီလား focus ရဲ့စကလုံးရဲ့အဓိပ္ပာယ်ရှိတယ်ကျမပြောပြချင်တယ်လူငယ်တွေကိုနော် focus ရဲ့အဓိပ္ပာယ်နာမည်ကပါလို့ဆို follow one cause and successful follow one cause until successful အောင်မြင်တဲ့အထိလမ်းကြောင်းเนาะလမ်းကြောင်းတကြောင်းသေးကိုเนาะတစိုက်မမက်လိုက်လျှောက်ချင်းအောင်မြင်တဲ့အထိလမ်းကြောင်းတစ်ခုကိုတစိုက်မမက်လိုက်လျှောက်ဖို့လိုတယ်အဲ့လူတွေဟာဘဝပြောင်းလဲသွားတယ် transform ဖြစ်သွားမယ်ကျမတို့ကဟိုရန်ရောင်ဒီရန်ရောင်နဲ့ဆိုကျမတို့ဘာမှလုံးမဖြစ်ကျမ်းစာထဲမှာအေလိရှေကိုကြည့်ကြည့်လိုက်အေလိယကိုရဲ့ one touch ဖျားစကားတန်တူကြားတဲ့အခါမှာအေလိယနောက်လိုက်တဲ့အခါမှာ
to be guma ayomasai. Be ya guma tu yen fast ni amataro. Tu payar kin korare eliana go lipo where to focus tara. Tu payana go where to focus tara kama. Tu boa a chain to cool yaw de kama. Takes on yaw lap. Hallelujah. Let's about a jansi lugale, let's about a patient. Hoya yaw to yaw malobane. Hallelujah. Focus shibolure. Chama amuro sa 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 na chama ata sakone. Chama amuro sa sa. Chama ata sakone ma chama amuro sa. A chain beach ma win a kama. To get a meal chama luga pit chama bamas of pitching there, you hear it. But salamia shichine. No, a good tidy a yale colochine. A sole lochine. A gala lochine. Be in chama siwa lochine. No, a colochine. Bamas or lochine. Be to mea tuara. Tuara near my chama tuachine. To mea pure and pure. Pure and pure chine. To mea sign sachine. A colon to my own. I am piana. Pit it. ตะเมจมาบากูซินซาเลยพะยังเอาขอทายดีเนเปมาเวงาออมเนนะตะจานเนี่ยมังงาออมเนมาบ่ตะจังงาดีเนี่ยเวงาซ้อเป็ดแจ่ฉะไปลงมั้ยฮาเลลูยาอาเมนตะเมจมาอมุรสอนเนี่ยคําอะยังคักแค่ไปมั้ยอมุรสอนเนี่ยมาตะคักกังวยเจ็บไม่ใช่ไปมั้ยตะคักกะจ่ายบาอโกตอกตอมเมยะไปลงเนี่ยได้เฉยมาเตียแล้วไม่ฮ้อยาววอร์ชิปลีดเดอร์แล้วไม่เลิกยาได้เฉยมาตะคักกะกูแลนเปี่ยวเนี่ยโลคันซาไปพะยังเอาอมุรสอนมุขอตะจังงาอมุรสอนเวงาไถ่ส่
ွက်မှာမဟုတ်ဟာလေလုယာဘာကြောင့်လဲကျမပြ focus ထားဖို့လိုတယ်တင်အာယုံစိုက်ဖို့လိုတယ်ဒီဟိုတင်ဖတ်တွေ့ထားဖို့လိုတယ်ဒီလိုလည်းမဟုတ်ခါရဲအကုန်လုံးနော်တခါရဲကောနဲ့ဒီလိုအကုန်လုံးဖတ်တွေ့ထားဖို့လိုတယ်ဟာလေလုယာမိတ်ဆွေတင်တိလာတင်မဖတ်တွေ့တိုင်းတင်ရလေလွတ်ကြသွားမှာကျမတို့ဇက်ကားတွေကြည့်ပွေမလားဟယ်လီကော်ပတာနဲ့စီးနေကျမတခါရဲဘုံတွေကြသွားရင်နော်တခါရဲလူကအဲ့လိုမျိုးတင်မလားဟိုတင်မလားဟိုချိုးတမင်ဘာတစ်ချောင်းပဲဖြစ်တခါဒီမလားအလိုပဲကျမတို့လည်းဘာလို့ရမလဲဖယားခင်တင့်ကိုပေးထားတဲ့စုဂျေစုဖယားခင်တင့်ကိုပေးထားတဲ့ညင်ညင်ညွတ်ခုနှစ်ခုထဲမှာတစ်ခုခုကိုဖယားခင်တင့်ကိုအလင်းဖွင့်ပြပြီးဖြစ်ပြီးဆိုအဲ့နေရာမှာတင်ဟာ focus ထားပါ hallelujah ကျမတို့ကဒါနဲ့ပတ်သက်ပြီးမှကျမတို့ focus မထားတဲ့အခါမှာကျမတို့ကဘယ်အချိန်တည်းမအောင်မြင်နိုင်ဘယ်အချိန်တည်းတနေရာမရောက်နိုင်ဒီလိုပဲအချိန်ကုန်သွားတာဖယားခင်တင့်ကိုဒီလိုပဲအချိန်ကုန်သွားလို့မဖြစ်စေချင်ဘူးဖယားခင်တင့်ကိုငငယ်ရွယ်နဲ့အောင်မြင်စေချင်တယ်ฮาเลลูยาจ้างสาเรมาย่อตတ်တော့ငငယ်ရွနဲ့အောင်မြင်တယ်เนาะဒါဝိတ်ငငယ်ရွနဲ့အောင်မြင်တယ်ဒန်ယေလငငယ်ရွနဲ့အောင်မြင်တယ်ฮาเลลูยาအာမင်จ้างสาထဲမှာအောင်မြင်တဲ့လူငငယ်ရွတိမောသေအောင်မြင်တယ်ဒီကတိမောသေလည်းအောင်မြင်မယ်ฮาเลลูยาအာမင်จ้างสาထဲမှာငငယ်ရွနဲ့အောင်မြင်တဲ့လူတွေအများကြီးပဲฮาเลลูยาအာမင်အရင်တဘောကြသွားจ้างสาတွေကတိမောသေကအတန်းနဲ့ဆိုလူ2000 3000ကိုဦးဆောင်တဲ့ပါစတာဖြစ်နေပြီ။စင်ခေါ်မှုပဲ။ဟာလေလုယာ။ကျမအားပေးချင်တယ်။ဒီကနေ့ဂျန်စီလူငယ်တွေတင်းနဲ့ကျမတို့ဘုရားသခင်ကထိတ်ဆုံးရောက်စေချင်တယ်။အဲ့တော့ top ဆိုတဲ့ T က transform ဖြစ်ဖို့ဘုရားသခင်လိုရှိတယ်။ဒါကြောင့်မိတ်ဆွေတင်းပြောင်းလဲချင်တဲ့ဆန္ဒရှိဖို့လိုတယ်။အဲ့ပြောင်းလဲဖို့ဘုရား touch တင်းရဲ့ဘုရားသခင်ကိုတို့ထိတွေ့ခြင်းကိုတင်း one touch တင်းလိုအပ်တယ်။ဒီနေ့တင်းပြောင်းလဲဖို့ရန်အတွက်ဒီနေ့တင့်အထာမှာပြောင်းလဲရမယ်နယ်ပယ်တွေတို့မို့လဲတင်ဦးဘယ်လိုမျိုး focus ထားရမယ်နေရာတွေကိုကိုယ့်အနေကိုရှာဖွေဖို့လိုတယ် hallelujah တင့်ရဲ့အားနဲ့ချက်တွေကျမမတည်ဘူးတင့်ရဲ့အားတာတဲ့နေရာတွေကျမမတည်ဘူးဒါပေမဲ့တင့်ကိုတင်ရှာဖွေတွေ့ရှိပြီးဒီနေရာကိုအာရုံစိုက်ဖို့လိုတယ်အဲ့ဒါမှတင့်ဘဝက transform ဖြစ်မှာဖြစ်တယ်ပြောင်းလဲမှာဖြစ်တယ် hallelujah amen ရသေးလားရသေးလားကဲနံပါတ်1နံပါတ်2ကပါလဲဆို O က obedience hallelujah အရန်ယိုရှင်ဟာလေလုယာကျမ်းစာတစ်ပိုက်ကိုကျမတို့ဖတ်ကြည့်အောင်နော်ကျမတို့တစ်ပေခန်းကြီးတင်းအငယ်14 15ကိုကျမတို့ဖတ်ကြည့်အောင်တစ်ပေခန်းကြီးတင်းအငယ်14 15တို့ပြီဆိုသူကဖတ်ရအောင်တင်းနေတော့အထက်ကတင်းတို့ဒီယခုမလိုက်မကျင့်ပဲနားထောင်တတော်သူငယ်ကဲတို့ဖြစ်၍တင်တို့ကိုခေါ်တော်မူတော်သူသည်တန့်ရှင်းတော်မူသည့်ဤသူကြင်ကြံပြုမြူသည်များတို့၌တန့်ရှင်းခြင်းရှိကြလော။ဟာလေလုယာအပေါ်မှာရေးထားတယ်ဗျာ။အထက်ကတင်တို့ဒီမောင်မိုက်ထင်း၌ကျင်တော်တတ်မှတ်ခြင်းတရားကိုယခုမလိုက်မကျင့်ပဲနားထောင်တတ်တော်သူငယ်ကဲ့တို့ဖြစ်ပြောကြအောင်နားထောင်တတ်တော်သူငယ်ကဲ့တို့သက်ရှင်မယ်။ဟာလေလုယာလူငယ်ဖြစ်လာတဲ့အခါမှာကျမတို့တော်တော်များကြုံတွေ့ရဂလန်ကဆန်လှုပ်ခြင်းတယ်။ဟုတ်လားငါသိတယ်ငါတက်သေးငါတို့အမေတွေကလေဟိုယွာကျောင်းမဲ့တက်တာငါတို့ကမြို့ကျောင်းတက်တာဆရာကြီးလှုပ်ချင်တာဟုတ်တယ်မလားအမေဓာတ်တွေမသိပါဘူးအဖေဓာတ်တွေမသိပါဘူးဂိခင်းတော့ကြာနေပြီကျမတို့တခါကြာရင်အမေတွေကိုဆရာပြန်လှုပ်ချင်တာ
အမေရဲ့အမေပြန်ဖြစ်ချင်တာဒီထဲမှာရှင်ရှင်းလို့ရှိလာတော့မသိဘူးအာနော်ဟုတ်လားအဲတခါခါကြိုက်ကျွန်မအမေရဲ့အမေပြန်ဖြစ်ချင်တာတချို့ကမေအမေတော့မဟုတ်အမေကဖွားဖြစ်ချင်တာတားပြန်ရှင်းပြချင်တာအမေတို့ဟုတ်လားနော်အဖေတွေကိုတွားပြီးမှတခါတည်းတော့ပြောပြချင်တာဒီနေ့ကျွန်မပြောပြချင်တယ်သူငယ်ကိတော့နားထောင်တတ်တတ်သူဖြစ်ပါစေကျမတို့ကလေးတွေကလေငယ်တဲ့ချိန်နားထောင်တယ်အဲ့ဒီအသက်14 15နောက်ပိုင်းဆိုသူတို့ကလေပြစ်မလားသူတငယ်ချင်းအရင်မှတ်တဲ့အရွယ်ဖြစ်တယ်တငယ်ချင်းနောက်လိုက်ချင်းနဲ့တငယ်ချင်းပြောရင်အရင်ယုံနေအမေဖေတဲ့တငယ်ချင်းကိုပိုဆွဲတတ်တယ်တငယ်ချင်းပြောရင်သူတို့ကဘဝပဲဟုတ်လားအဲ့ဒီရွယ်ဖြစ်တယ်တိရွယ်လုံးအောင်မှသူတို့ကယုံလွယ်တယ်ဟုတ်လားပြောချင်တဲ့တဘောကပါလေကျမတို့အဲ့ဒီရွယ်မှာကျမတို့အခုဒီဂျန်စီရွယ်ဖြစ်တယ်ဒီရွက်ကကျမတို့ကနာခံဖို့ရတော့ခက်ခဲတဲ့အချိန်ဖြစ်တယ်။အဲကျမတို့ကဆုံးဖြတ်ချက်ချရမယ်။ငါပေးအချိန်နေပဲဖြစ်ငါဖယားစကားနားထောင်မယ်။ဟာလေလုယာအာမင်။ဆုံးဖြတ်တာပါငါပေးအချိန်မဆိုဖယားစကားနားထောင်မယ်။အာမင်။ပြောချင်ငါပေးအချိန်မဆိုဖယားစကားနားထောင်မယ်။အာမင်။ဟာလေလုယာ။အာမင်။ဖယားကတင်ပြောရင်နားထောင်ဖို့ရဆုံးဖြတ်ချက်ချပါ။ဟာလေလုယာ။ကျမတို့ကလေနားမထောင်တတ်တဲ့လူတွေရတယ်ဘတော်မှကောင်းကြီးမခံစားရအောင်။စိတ်ချတသေးလေးမှနားမထောင်တဲ့လူကជីကြီးမားမားဘာတော့မှနားမထောင်။အဲဒါကြောင့်ကျမတို့နေ့စဉ်တသေးမမွားလေးမှနားထောင်ဖို့လိုအပ်တယ်။နေ့တိုင်းမှာစံစာဖတ်ဖို့ quiet time ရေးဖို့အဲ့ဒါတွေတင့်ခေါင်းဆောင်နေဆက်ဆက်မတဲ့အမှုတော်ဆောင်ပြောရေးပါလိုက်လို့ပါ။တချို့ကကျွန်တော်နားထောင်တယ်လေ quiet time ရေးဆိုဆက်မနောက်နေ့ပေါင်းရေးလိုက်မယ်။နောက်နေ့ရေးလိုက်မယ်။နားမထောင်တဲ့အချင်းကလေဘာလဲတိလားစံစာမှာပါရည်။နားမထောင်တဲ့တဘောတဘောပေါ့ opposite ကသူရဲ့ balance ကပါလေပုံကန်ခြင်းဖြစ်တယ်။နားမထောင်တဲ့လူကဖျားကိုပုံကန်တာဖြစ်တယ်။ wow ရမ်းချမ်းတယ်နော်။ဘယ်နှစ်ယောက်ဖျားကိုတတိရှိပုံကန်ရတဲ့လူရှိလား။ရှိလား။ရှိပါဘူး။မရှိလို့တော့ယုံကြည်ရနော်။ပုံကန်တော့သွားပြီလားမက်နော်။ကျမအားပေးပါစေ။ငငယ်ယူခဲ့တဲ့နေ့ဖျားစကားပြောရင်နားထောင်ဖို့နဲ့ဆုံးဖြတ်ချက်ချရအောင်။ hallelujah တင်ကြိုက်ကြိုက်မကြိုက်ကြိုက်နားထောင်ဖို့ဆုံးဖြတ်ချက်ချပါ။ခံစားချက်ကောင်းကောင်းမကောင်းကောင်းနားထောင်ဖို့ဆုံးဖြတ်ပါ။ฮาเลลูยาပြောကြံခန်းစားချက်ကောင်းကောင်းမကောင်းကောင်းငါနားထောင်မယ်ฮาเลลูยาอาเมนဒီနေ့ကျမပြောပြချင်တယ်ကျမ်းစာထဲမှာဘလောက်ထိတောင်မှနားထောင်လို့ကောင်းချက်အိဇက်ဘယ်နှစ်ယောက်တဘောကြလဲအိဇက်ကိုအာတချို့တွေကကြာနော်တချို့ကမကြအောင်အိဇက်ဘလောက်နားထောင်လဲအဖေကဒီမြို့မှာရှိတဲ့အမျိုးသမီးနဲ့လက်မထက်နဲ့ရီးစားမထားနဲ့အဖေကတေချာမှားအဖေတေးတေးချာချာမှားတယ်ဒါပေမဲ့ရော့တက်မထောင်းတော့တချို့တွေကလေဒီတယောက်နဲ့အဆင်မပြေဘူးနော်လို့ပြောသူယူမှာမဟုတ်ငါယူမှာတချို့အလိုလိုလာလားသူယူမှာမဟုတ်ငါယူမှာငါကြိုက်တာလေသူကနှလုံးသားမှမရှိတာရေခဲတုံးငါတော့နှလုံးသားရှိတယ်တချို့လိုရှိတာပုံကန်ချင်းတာဟုတ်လားတော့ပြပြစင်တော့ဘလောက်တိနားထောင်လဲအိဇက်အဖေပြောဒီမြို့မှာရှိတဲ့မျိုးသမီးကမယုံကြည်သူဖြစ်တယ်ဖယောင်းမတည်တဲ့ပြင်မယူရဘူးရီးစားမထိုင်အောင်မကြိုက်ရအောင်ပြောတာအဖေဝါနားထောင်မယ်ဒီထဲမှာကျွန်တော်ခေါင်းဆောင်တွေကပြောမယ်ဒီတယောက်အစ်မပြေဘူးနော်လို့ပြောရင်ဘယ်လိုနေမလဲဒီဆီယမအရန်ရှာရှည်တယ်သူတဲ့ငါမပြောချင်ဘူးဒီဆီယမနည်းနည်းအရန်တည်မလားလူတိုင်းကိုစိတ်လိုက်စိတ်ဝင်စားနေတယ်ဒီစီအရချိန်လုံးပြောပဲပြောနေဒီကိစ္စပဲပြောနေသူဒါပဲစိတ်ဝင်စားလားမသိဘူးတချို့လည်းလို့ပြောရင်ပြောမှာတခါကမင်းတော့တိတ်မကြိုက်ဘူးချိန်လုံးလာပဲအဲ့ကိစ္စပဲလာမင်းနေရပဲငါတို့ရွေရောက်ပြီလေငါတို့ကတင်းငယ်ကြ16နှစ်ထက်ရှိနေပြီငါတို့ license ရပြီသားငါတို့ခွင့်ပြုချက်ရရမရငါတို့အသက်အရွယ်ပြည့်ပြီဆိုငါတို့ယူလို့ရပြီငါတို့ခြိုက်လို့ရပြီကျမပြောပြပြစီဒီနေ့အိဇက်ကနားထောင်တဲ့အခါမှာဒီမျိုးကလူမကြိုက်နဲ့မယူနဲ့ပြောပြီးစားတော့မထအောင်မက်ဆေ့တော့မပို့ဟာလေလုယာဒီတော့မက်ဆေ့ပို့နေလို့ဖြဲအာမင်ဒီကျမဘာကိုပြောပြချင်လဲတိလားကျမတို့ကလေတခါကနားထောင်လို့ပြောရင်အရှိပါတော့ဟုတ်ကဲ့ဟုတ်ကဲ့ခါရဲစားတော့ရေးလိုက်တိလားတတိရတယ်နော်那天对面喏，这就露西耶喏，就我表妹拿汤那干嘛？培养表演啊，比我拿汤嘛？有这个培养表演啊，比我拿汤来的讲咯，培养的看看多高级别的干嘛？多伢那么多，
ဘုရားတကယ်အာဗြဟံပြီးအိဇက်အိဇက်ကိုနော်မင်းမသွားယူတော့မှသူမမြင်ဘူးသူမသိဘူးရေဘက်ခါကိုနော်အာဗြဟံကြုံကသွားပြီးမှသွားယူလာခဲ့ပေးတာအဲ့လိုနဲ့ပဲယူလို့ပြောအဲ့လိုနဲ့ပဲယူတာဘယ်လိုလုပ်မလဲအကဲလို့များအဲ့ဒီခေါ်လာတဲ့အမျိုးသမီးကမျက်စိတစ်ဖက်ကဆွေးနော်သွားခေါ်အရက်ကပူပြီးမှလုံးလုံးကစ်ကစ်လေးဟလာအသားလည်းမဲတူနေရပဲအဲ့လိုဆိုရင်အေးဇက်ဘယ်လိုနေမလဲအဖေကလည်းဒီမျိုးကမင်းကလေးပဲချောတာဟိုမျိုးကမချောအဖေရလေယူလိုက်ကြည့်လိုက်လေအဖေ DNA တွေထွက်လာဘယ်ကောင်းမလဲကွန်ပလိန်တက်လာမတက်ဘူးနော်မတက်ဘူးအဖေဘောမှာ 100% trust ဖြစ်တာဟာလေလုယာကျမတို့အလိုမျိုးစိတ်ရှိရနားထောင်တဲ့ခါမှာဒါက personal ကိစ္စလို့လည်းပြောရင်ပြောလို့ရတယ်ဟုတ်တယ်မလားအမေဖေတွေယူမှာကျွန်တော်ယူမဲ့ဟာယူကျွန်တော်နေမဲ့ဟာယူဟုတ်လားတကယ်ကျမပြောပါချင်နားထောင်တဲ့ခါမှာဘယ်ခံနာမဆိုနားထောင်မဆိုမြတ်ချက်ချတာပါHallelujah. ဥမာတဲ့ဝိညာဉ်ကောင်းဆောင်နေတဲ့ဆဲလီဒါတွေယနေ့တင့်ကိုနော်ကြည်ပေးတဲ့တင့်အတော်တွေဦးလေးတွေအမတွေအကိုတွေရှိတယ်ဆိုရင်ယနေ့သူတို့ကတင့်ဟာကောင်းတဲ့အကြံပေးနားထောင်ပါတသိမွားစားနားထောင်တဲ့အချင်းကိုမွေးမြူပါကျမဘုရားမှာကျမအရန်တော်ခဲလို့မဟုတ်ဘူးကျမကောင်းဆောင်စကားအမြင်နားထောင်တဲ့အချင်းရှိတယ်အဲ့ဒီရတော့ကျမရဲ့စံချိန်နံပါတ်1ထဲမှာကျမထည့်ထားတယ်ကျမဘာတူလဲဆိုကျမနားထောင်တဲ့သူကျမဖြစ်ချင်တယ်ကျမကိုကြည်လူတွေဖျားစကားနားထောင်တယ်လို့မြင်စေချင်တယ်ကျမကြည်ကျမယုံကြည်ခြင်းရှိတယ်လို့ကျမမြင်စေချင်တယ်Hallelujah. အဲကျမတို့ပါကျမတို့ဒီမှာရှေ့ချန်စီးပြလူငယ်တွေကနားထောင်တဲ့အခါမှာပေါ်ရောတဲ့အခါမှာဘဝပျက်စီးနေမယ်။ပေါ်ရောတဲ့သူအမြဲတမ်းစာတန်ဝင်ပေါက်ဖြစ်တယ်။မနေ့ကလည်းစနေမှာဆင်မဆာရာပြောတယ်။အဲကျမအားပေးပြစီ။ဒီနေ့မပေါ်ပါနဲ့။အာမင်။ကျမတို့ seriously သက်ရှင်ဖို့လိုအပ်တယ်။ဆင်မဆာရာပြောတယ် flow နဲ့သက်ရှင်ရမှာမဟုတ် fake နဲ့သက်ရှင်ရမှာ။အာမင်။အဲကျမတို့ဘာလို့ရမလဲ။နားထောင်တဲ့အခါမှာအပြည့်ဝနားထောင်ပါ။ဥမာတဲ့တမီးစားကိစ္စပဲဖြစ်ဖြစ်။နော်တဲ့ရဲ့ငွေရေးချေးကိစ္စပဲဖြစ်ဖြစ်တဲ့အလုံးနဲ့ပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်ဟိုမှာတဲ့ရဲ့အတ္တတဲမှာနော်တစုံတစ်ခုတဲ့စိတ်ပိုင်းဆိုင်ရာတဲ့အကျင့်ဆိုင်တာတဲ့တဲ့အကျင့်တွေကတော့မဟုတ်ပြင်းတဲ့အကျင့်ရှိနေသလားတော့မဟုတ်လက်ကျောမတင်တဲ့အပြင်းအကျင့်ရှိနေလားတော့မဟုတ်ရှက်တဲ့အကျင့်တွေရှိနေလားမကောင်းတဲ့အကျင့်တွေကခေါင်းဆောင်နဲ့တဲ့ကိုပြင်ပေးနေနားထောင်ပါအာမင်ပြောကြအောင်ငါ့အကျင့်တွေပြင်ပေးလေငါနားထောင်မယ်ဟာလေလုယာကျမတို့ကတခါကြကြရင်ကျမတို့အကျင့်နေဆိုရင်ငါငယ်တည်းကဒီလိုမျိုးပဲနေလာတာငါဒါပဲငါမလုပ်တော့ငါငယ်တည်းဒီလိုပဲဒါကြောင့်ငါဒီလိုပဲလုပ်မဟုတ်ဘူးကျမတို့ကနားထောင်ရမယ်တင်း personal ကိစ္စစပြောင်းဖွင့်ရတဲ့ပြောလဲနားထောင်ပါကျမဆိုရင်နော်စပင်ဖြောင်းတယ်ဟုတ်တယ်မစပင်ကောက်အောင်တည့်မလားဟိုဂျယ်ဒီနဲ့လောက်ရအရန်ရှုပ်တယ်နေနော်ကျမဖြောင်းတာကြတော့ဘာမှလုပ်စရာမလိုတည့်မလားအဲ့လိုမျိုးဆိုတော့ကျမဖြောင်းထားများကျမရန်ကုန်ရောက်တော့ဆီမရေနျူကဓပုံပို့လာဆီမရန်နဲ့စပင်တစ်ကောက်လိုက်တယ်ဒီလိုပုံစံကောက်လိုက်တယ်ပုံမှာပို့ပေးလာအဲ့နဲ့ကျမလည်းစဉ်းစားဟဲ့ကောက်ပြီးပြီဆိုတော့တည့်အရန်ထိတ်ခဲရမှလေဂျေနဲ့အမျိုးတည့်မလားရေချိုးပြီးဒီလိုလက်နေနဲ့လေနေရအားလုံးစပင်ကောက်ဖို့လေဆိုတိပါတယ်ဒီလိုနော်ကောက်ဖို့လေယောက်ျားလေးအဲ့ဒါဆိုကျမအဲ့လိုမျိုးတွေမလုံးချင်ဘူးနော်ဒါမဲ့လည်းဆီမပို့လာတယ်ဆိုတော့ပြီးတော့ဆီမဆာတယ်ကျမပြောနေစပင်တကောက်လိုက်နေစပင်ရန်ပါတယ်လို့ပြောတာအဲ့နဲ့ဆီမရင်းနေလည်းပြောနေပြီဆီမဆာလည်းပြောနေဘာဖြစ်ငါနော်ခေါင်းဆောင်စကားနားထောင်နေတဲ့ငါ V47 မှာတခါတည်းတသိန်းကျော်ပေးပြီးတကောက်လိုက်တယ်ဘီရောပြောချင်တာတကယ်တော့ဒါ personality လေကိုယ့်ရဲ့ခေါင်းကစပင်လေဟုတ်တယ်မလားအကုန်နားထောင်ပါနားထောင်တဲ့ဆန္ဒကိုဆက်အကျင့်ကိုငငယ်နဲ့မွေးမြူပါ hallelujah မတင်ပေါင်းပြီးတယ်အတူတွေမဝတ်နဲ့လို့ပြောမဝတ်ပါနဲ့ဂျိုးတချောင်းမဝတ်နဲ့ပြောမဝတ်ပါနဲ့နားထောင်ပါငါမဲကျမပြောတင့်ကိုဖျားတခင်လူတွေကတင့်ကိုအပြင်းပိုင်းပဲဖြစ်ဖြစ်အကျင့်ပိုင်းပဲဖြစ်ဖြစ်ယနေ့ငွေရေးကြီးပိုင်းဖြစ်ဘယ်ကနမဆိုပြောလိုက်နားထောင်တဲ့အကျင့်ကိုမွေးပါHallelujah. တင်းနားထောင်တဲ့လူကကဘာမှလဲအောင်မြင်တဲ့သူဖြစ်လာလိမ့်မယ်။ Hallelujah. တဲတဲမမွားကစတင်းနားထောင်ရင်ကြီးမားတဲ့ကောင်းကြီးဖျားခင်ပေးလိမ့်မယ်။ဘာဖြစ်လို့ကျမတို့လူငယ်တွေအောင်မြင်မှုနဲ့ဝေးနေသေးရလဲ။ကျမတို့နားထောင်မှုမှာအားနေနေလို့နားထောင်ကြည့်ပါတင်းနားထောင်တဲ့ခါမှာတင်းတရာထဲမှာပြောင်းလဲမှုတွေဖြစ်လာလိမ့်မယ်။ဖျားကောင်းကြီးပေးတဲ့သူဖြစ်လာမှာ။နားထောင်တဲ့လူဟာတဲ့ဘလောက်တမှကောင်းကြီးခံစားရဆိုမြည်အသင်းကအကုန်စားရတယ်တဲ့။ကျမ်းစာတစ်ပိုက်မှာရေးထားတယ်ဟေရှာယခန်းကြီးတဲ့ငယ်စကူမှာကျမမဖတ်တော့ပြောပြတော့ငါထောင်တဲ့လူကမြေအသင်းတံကိုဝါစွာစားရတယ်ပြောမယ်ဆိုချွေဝါတဲ့သူဖြစ်လာတယ်ဟာလေလုယာချွေဝါတဲ့သူဖြစ်ချင်နားထောင်ပါယနေ့ဂျန်စီလူငယ်တွေငါငယ်ပါသေးတယ်ငါကြိုက်တယ်လို့နေမဟုတ်ဘူးနားထောင်ဖို့လေနားမထောင်တဲ့လူကပါလေဆို often spiritual လို့ဖြစ်တယ်အိုအကြောင်းပြောနေရနော်အိုဘေးဖြစ်တဲ့လူတွေကအမြဲတမ်းကောင်းကြီးခံစားရတယ် disobey နားမထောင်တဲ့လူက often spiritual often spiritual ဆိုပါလေဒီလားမိပါမယ်စိတ်ဝိညာဉ်နာမထောင်တဲ့လူတွေကပုံကန်တယ်လေအဲ့ပုံကန်တဲ့လူကဘာလဲမိဘမဲ့ spiritual လူအများနဲ့ပုံကန်တယ်ချက်ဆရာကြီးနော်ကျမတို့တချို့မိဘမဲ့လူတွေကြီးကြီးလိုက်
哦，我爹伊嘛不老白，落，然后送叫了，然后得看见大白鸭嘛吧，阿妹，大家阿罗阿罗，阿罗阿平平的阿罗阿一色嘞毛，阿银嘞毛，大家阿罗再多里面什么 ？Orphan spirit， 那么唐的路里阿不了没有，文人乱摸清看下来，不了没有路里耶，不用么帮着做，米巴买的撇的，米巴买谁文人撇的？阿拉阿银交不高的，米巴买的 spirit 文人阿偏阿高级白罗没有。那就冒了多大的嘛？地塌了，俺那么长的不算啊，米巴没谁问人心里边。啊，眼角不高了，米巴没谁问呀。啊，就冒了各个边边的地塌呀，就冒了把皮剥落了，就冒了那长的啊筋骨，就冒了没皮剥落了。干那的嘛，看那谁问人，就冒了啊筋，就冒了对口，就冒了边满身呀，白干那么说，那长没松灭吧？哈利路亚，阿门。没水点地了，地起码那长的，那长筋苗色骨晒点路啊。拿汤钱高级名老变爷爷的，哈利路亚！这把你报名说，这把拿汤呢真有味的。什么啥人呢？先说别人天数的讲，他羡慕了不？把他妈都得比表比，阿姑富太天数的嘛，你得羡慕了表。这把烟我那开了烟啊，嘿，我就讲没他不，那我没得要，明天别得要的，说烟俺也开了。他们培养的开，这把我得心没得心不为的。阿姑请教了培养开，这把别人你讲得也没请教为，哈利路亚！哎，叫我天数的讲没。No, Malaysia ye amien song call ek utak kuyar. Hallelujah. Now tene damatay ya de dini sama sara pyo de. Now tene cost de along mei tha lai do de. No, pay pho yan do along chu bi ma pyin si ya me de. Wow. Chao namatay ya de pasan pay bi me lu ready be. Hallelujah. Amen. A da ba le lun khe de 10 ni chaw gae chuma na thong khe de a chu ji so aku khan sa ya. Amen. Hallelujah. Amen. Tu mya ma yei ya de kaung ji me tu mya ma yei ya de a khwin yi ko chuma yei khwin ya de.巴掌嘞，拿汤都撇的，哈利路亚！这嘛别别人得地看嘛嘞，路眼了；这嘛得开眼来看嘛，这嘛米巴里不生白相了；这嘛路拉开呢，这嘛得眼了么？这嘛地等皮亚掌啊，等我这嘛地等 provide 了皮了，哈利路亚！生啥鸡巴？不老提到鸡嘛嘞，困意嘞，哈利路亚！皮亚的这嘛炒板啊撇的，拿汤嘞路阿咩嘞？阿猪啊，都咩在补嘞？猪呀嘞？一直个拿汤叫都苗子晒的看嘛，阿晒的呀也呀嘞。Aku cuma ai pesan ni tuaji neram aku pesan ni. Aku orang di dekau jauh tak ada orang mah ringgit tahun ni cuit dua mili. Aku nak dekau jauh tengen sah tu so. Bapa tu dah mah bari no cost tungku ni cost tungku ni ari hua tindan cost apa orang mah tuat ada ringgit na tahun jor le. Okay ringgit na tahun so cuma le tengen sah lu si lu laka si je. Ni siapa siapa ko landa si ni bapa bari jauh kata tepe.这么把我表现呢？哪场呢？多啊！对面在播的啊，可以点一个一样的。哈利路亚！阿门！啊，江西路那里哪场呀？阿门！给到送品 ，TOP， 皮是哪个 ？Practice， 哈利路亚 ！Practice， 啊，阿啥样的我讲呢？什么阿啥 ？OK？ 你们懂我把来说，菲律宾看见零的哥哥这样，菲律宾看见零的哥，他的表面就把送他们了。菲律宾看见零的哥嘛，电脑的啊。定有月，俺那家面开辟的庙都过建家了，偷偷进来，人得清一心，不要的肯定，电脑呢阿都洗了木来米，哈利路亚！你妈耶，电脑的阿他家定有月，俺那家面开辟的庙都过建家了，表妹说罢了，今麦罗不要的肯啊 ，practice 老师请了，哈利路亚！今麦罗不要的肯啊，没说今麦表表妹，今麦罗 practice 老的那边嘛呗，今麦罗个 specialist 皮来了。Cuma ruah bekerja nama macam orang practice malu, no? Bekerja nama macam orang ruah takah malu cie, air nape mati macam cie nama? Kita sama apa pipi, segala pior air luar pipi, siang air luar pipi, aku alolol je, sepi alolol, lete alolol, pipi pipi, macam ni bah, practice malu yau lah, rotam malu yau lah, amali rotam mana, alam kalau dah, alam cawan ni dah balai dia, kau ni leh senda kala, asik kala ramdiu.好的没啦 ，practice 了不要嘞 ，drum 第一路嘞 ，practice 了不要嘞，好的没啦，阿比说 warm up 了不要嘞，喏，这把路阿听了吗？喏，下阵那等，喏，下阵那等来路呗，都阿人都 drum 第一啦，哎妈说都咩 drum 第一，喏，阿古罗第一啦，啷么对？古罗下一片多意思了喏，阿人阿罗喏，都罗印度阿比，什么啥啦？印度阿比说都打天嘛，都点都搞了么？等你讲呢，哎呢，这把表什么阿等讲呢？喏，什么啥啦？表下阵那等我们 drum practice 了的。阿比表啊，没水打的，偏讲什么嘛？买白不啦 ？practice 了么？哎嘛 ，practice 都不要了。阿那吧嘞 ，practice 都得录个八分皮啦啦。今嘛若白录眼的，白跟那妈妈听个 practice 么？录差不多，听不录妈妈后面来么？
那这么阿贝亲呢？等吐茶的那边 top 批亲的时候，等 practice 没咩了呀没？哈利路亚！这么来第二号人电话，这么个太重要亲呢？这么第二号人 golden speaker 批亲呐 ？Joyce 没呀了不呢？么家跟说 diamond speaker 批着嘛？第二号这直播个等 billion 的起稳了嘛？不露露家么来亲？够稳了嘛？哈利路亚！阿妹，阿拉爸嘞，哎呀，这么个喵喵飘呀啦，撇的，哎，这高速飘，这么第二号车变呀啦，撇的，都喵嘞，没堵嘞，第二号车这么撇不，这么过面辛苦嘞，这么都喵嘞堵嘞，第二号车这么没好不咯嘛？发飘了嘞，这么我飘跟贝塔，地那边飘过啦，地那边嘛，这么 something different 说撇不咯嘞？哈利路亚！这么转地啊，都嘞，都嘞，过嘞，都堵呗，怕嘛没堵，谁家堵了没有？没说在哪里堵了啦，掉那掉。堵啦，这哪堵啦？这样白牙等下亲戚来，堵哪呢？过哪堵啦？姐姐来，堵啦，没堵不喏？哪帮人堵啦？没堵不？来抢你的路，抢面子来，堵啦！这出来是不补嘞？这出来干来抢我大西呢？出来等啊，养西呢？来养多呢？堵啦！没堵不？掉了掉没堵不？这毛了在看看在，哎，你来俺那在堵呗？爸妈没堵，阿妹，白牙那边你那个爸没堵。哈利路亚！没说真的啦，路里啊嘞，都对要养偏偏没堵不咯？谁的白山也没堵不，阿姐白山也没堵不，阿对口的没堵不，阿德信帮的没堵不，先生帮的没堵不。哈利路亚！阿妹，他说这么阿悲切的，这些都是天嘛？因为没堵嘞，这怎么定了嘛？土差不偏路西路边的，没堵了偏的，这拐出不偏路西的，没堵了的，堵哪里差哪不偏路西的？阿拉就嘛说，人堵钱呢，所以应该来堵，人家要来堵，伊啥他弄不堵呢？喏，路呢呀嘛，阿仔都堵喏，别的啥事嘞？他就话哦，喏，闽南的要低调，我来摘的，你来摘的，阿么嘞？路呢啦，啦，我不摘的，不弄呢，那那要谁收？哈利路亚，阿门。阿说，这么把我表扬起来，这么路礼敬不如阿的，哈利路亚，高呢呀，古咩咩。Legend bolo ada. Cuma lo top, tapi song yau chen esok piar kem pei tarin. Cuma lo nyempenya kunaku. Aje mah cuma lo piar kem pei niau pei tarin. Pei aku piar kem pei tarin. Cuma lo sharpu yam. Nama neka obedience. Nantang bi lalu yam. Cuma le mulo samu sabi piar korek kama. Mulo cembi korek cima. Cuma taalu chen amu. Dikira mian cuma mik taalu Taiwan le. Di mulo sam Taiwan mah si dah mahu. Tapi cuma piar korek kama obedience ni lalu yara. Aku tak kagak tio. Kau sang sese mari piar mula alungi kau.Backup 吧，好啊，老爹啊，老叔，他看看这点老钱的钱的事的，好了没啦？他看看这看啥这么高那钱的事的，好啦，他看看这看那个么你们高那钱的事的，好啦，他看看啥道理不一样，你们乱乱喏，哎，对了，破卡那事，这话不行，不落外边 ，obedience 喽吧？哈利路亚，爹，奶奶看来，哎，那看起嘛高级了没？哈利路亚，那送这钱干不嘞？practice lo ba phaya thakin tin ko pe tha de su ji su practice lo ba mai swe ti la lay yin si ye lu ri ya de no lay yin aw mi ne lu ri ya lay yin si ye chein ma tharou ga di sit lay yin si de kha ma de tharou a yin ga lay yin so yin ne di sit lay yin ni ya tharou ta yauk ga sit lay yin ma aw naw ta yauk ga ta ya da ta nan ne a khu khit ga khit mi twa de cha ma a di sit lay yin maung ne ku tu ko dai ga lu ri ko boun che lo ya de tharou sit lay yin a chin chin tai lo ya de pyaw mai so a twin pyaung le twa la ခစ်ကြီးကပြောင်းလဲသွားတာအဲ့ဒါအတွက်သူတို့ကပါလဲနောက်တစ်ချိန်ပြန်ပြီးမှလေးလာတင်ယူရတယ်အရင်ကစစ်တရတတ်တဲ့လူတွေကကိုပဲမောင်းပြီးမှလက်နဲ့ကင်နောက်ကတယောက်ကလိုက်ပြီးပြစ်ရတာဒါပေမဲ့အခုခစ်မိသွားတဲ့အခါမှာအဲ့ဒီလေးမောင်းတဲ့သူကိုယ်တိုင်မင်းလဲစစ်တိုက်လို့ရတယ်အဲ့ဒါကြောင့်မို့နောက်တစ်ချိန်သူတို့ကပြန်တင်ယူရတာပြောဆို practice ပြန်ထပ်လို့ရတာအရင်ကတက်ပြီးသားပဲဒါပေမဲ့ထပ်တက်ဖို့ရတယ် practice လုပ်ရတယ်ဒီကနေ့ကျမတို့ကလဲตามันก็เนี่ยจมารอนอกตะคู่ตั้วฉิอัตเตเตยาโกจมารออเมนอัปเดตไลท์ลงโพโลเรฮาเลลูยาสิทลีเนี่ยโลตะชู่ริยายอยอสิทไตดาสิทไตเดคามาอะยันอะคักแกสิทกะเยจองสิชิเยกงจองสิชิอะคักซองกะเลจองสิผิดเดซินซาจิเลจองมาตะคู่ผิดรอบลูเกมละเนาะเมจีเนี่ยแลถี่โลวะมะยาอหอดมะละเยกูเรามากวาเดเนกูตัดเตยเนเนโหปอลาไนฉิชิเยโหเลบอนซะปัวเนี่ยเปียวจาเนเตยไนเนဟုတ်တယ်မလားလေတီရှိနေဘလို့လဲတော့မတည်ဘူးပေါ့လေနော်ပြောပြောချင်တာလေစစ်စစ်နယ်ပယ်မှာစစ်တိုက်ရတဲ့မှာအခက်ဆုံးကလေချောင်းဖြစ်တယ်အဲတော့တို့ကနီးပညာတွေကလည်းတို့ကပို့ပြီးမှမြင့်တယ်ဒါကြောင့်မို့တို့တွေကဘာလို့လဲဆိုတော့ဒီရိုးရိုးစစ်လေရင်တုံးတဲ့လူတွေကခစ်မီသွားရင်တို့က
အကုန် update ပြန်လို့တစ်ခါတင်တန်းပြန်တက်ရတာအဲကြောင့်ဆင်မ renew ပြောဖို့ရတယ်နော်လမ်းမေးမှာအကျော်ရောင်းချင်တယ်ဆိုတင်တန်းတက်ဆရာမလို့ဒါပေမဲ့သင်ဟာ hotel မှာ chef လုပ်ချင်တယ်ဆိုတင်တန်းတက်ရတယ် practice လုပ်ရတယ်တည်ယူမှုတွေလုပ်ရတယ်လေလာမှုတွေလုပ်ရတယ်ယနေ့ကျွန်တော်ဘာမှမတည်ယူချင်မနေ့အတိုင်းပဲကျမတို့ဒီနေ့အသက်ရှင်ချင်တာဖယားကအဲ့လိုဖယားကအသက်မရှင်စေချင်ဘူးဟာလေလုယာမနေ့ရက်ဒီနေ့ပို့ထူချာရမယ်ဟာလေလုယာအမေအင်္ဂလိပ်ကားတစ်ခုအရန်ကောင်းတယ်နော်မနေ့က history ဖြစ်သွားပြီဒီနေ့က present ဒီနေ့က the action လုပ်ရမယ်နေ့ဖြစ်တယ်ဟာလေလုယာအမေအဲ့ကျမတို့ကဘာလုပ်ဖို့လိုအပ်လဲဒီနေ့ကျမတို့တက်တာတဲ့မှာ practice အမြဲတမ်းလုပ်နေဖို့လိုတယ်ဟာလေလုယာ practice လုပ်တဲ့သူတွေကပဲဒီနေ့အချိန်ချင်းလုပ်တဲ့သူကပဲနောက်ထပ်ဆန့်ချိန်ကိုချိုးတာဖြစ်တယ်ရင်ငုတ်တမားတွေရတဲ့ရင်ငုတ်တဲ့ခါမှာတမနစ်ငုတ်နိုင်တယ်နမနစ်ငုတ်နိုင်လို့သူတို့ပြန်ပွဲတွေဝင်ကြတယ်ဒါပေမဲ့ငုတ်ပါများတဲ့ကျင့်ပါများတဲ့ခါမှာသူများတက်ပို့ပြီးစံချိန်ကျိုးတချို့ဆို၄မိနစ်ငုတ်နိုင်တယ်နော်စံချိန်၅မိနစ်ငုတ်နိုင်ဒါပါလေသူတို့က practice လုပ်တဲ့နေပဲအရန်ကျွမ်းကျင်တော့ခါမှာစံချိန်နောက်တက်အစ်စ်ကိုချိုးသွားတာဖြစ်တယ်မိတ်ဆွေတင်းတဲ့ကျမတို့ကစံချိန်ကျိုးမဲ့သူဖြစ်တယ် hallelujah တင်း practice လုပ်မှုကယနေ့ကစ်တကီရဲ့နံပါတ်1ကိုဖြစ်လာစေပါဖြစ်တယ်။ဟာလေလုယာအမေဒါကြောင့်ကျွန်မအားပေးပါစေ။တင့်ကိုတင်စိတ်ခေါ်ပါ။အာမင်။ကိုကိုကိုစိတ်ခေါ်ပါ။အာမင်။အဲကျန်စည်းလူငယ်တွေဒီနေ့နောက်ဆုံးတစ်ချက်က practice မြင်များလုပ်ပါ။ဘုရားတခင်တင့်ကိုခေါ်ထားတဲ့နေပယ်မှာ practice လုပ်ရအောင်။ဟာလေလုယာအမေ။ဒါကြောင့်မလို့ယနေ့ဒီနေ့မှာ top take ဆုံးကိုရောက်ချင်ဆိုထီဆိုတာပါလေ။ထီဆိုပါလေ။အာ transfer ဖြစ်ချင်တဲ့ဆန္ဒရှိရမယ်။နံပါတ်1ကပါတော့ဘေကနာမစောနာတာမို့ရင်တော့ဆန္ဒရှိရမယ်ဆုံးဖြတ်ချက်ချထားရမယ်အာမင်ဆန္ဒရှိအောင်လည်းမလုံလောက်လုပ်ကိုလုပ်ရမယ်ဟာလေလုယာနံပါတ်3ကပါလဲ practice များများလေ့ကျင့်ပါဖျားခင်တင့်ကိုခေါ်ထားတဲ့နေ့ပဲမှာဥမာတင့်ဘောလုံးကံဖို့ဖျားခေါ်ထားရလားဘတ်စကတ်ဘောခေါ်ဖို့ဖျားခင်ခေါ်ထားရလားတချင်းဆိုဖို့ခေါ်ထားရလားတချင်းရေးဖို့ကနောက်တစ်ဆင့်ကိုထပ်တက်ရအောင် practice မများလုပ်ပါစံချင်းအစ်စ်ကိုချိုးချင် practice မများလုပ်ဖို့လိုတယ်Hallelujah. Amen. ဒါကြောင့်ကျွန်တော်အတူကကျွန်တော်တို့ဆက်ကပ်ရအောင်ယနေ့ကျွန်မနောက်ဆုံးအနေနဲ့ကျွန်မအားလုံးမတက်ရအောင်ကျွန်မပြောပြသွားခြင်းနဲ့တဲ့တတာထဲမှာဘာဖြစ်လို့လူတွေတော်တော်များများကနော် top ကိုမရောက်တာလဲဆိုရင် number 1ကစိတ်အားကြီးမှုမရှိဘူးတချို့တွေအလဲအလတ်မှာကျေနပ်နေတဲ့လူတွေရှိတယ်ဘာဖြစ်လို့တချို့တွေက top ထိတ်ဆုံးကိုမရောက်လာလဲဆိုဖြစ်ချင်းစိန်နာတွေမပြင်းပြလို့ဖြစ်တယ်နောက်တစ်ခုဘာကြောင့်တချို့တွေကထိတ်ဆုံးမရောက်တာလဲဆိုရင်ကျွန်တော်တာမန်မှာတာယာသွားလို့ comfort zone မှာနေတာကြာသွားလို့ဖြစ်တယ်အချို့တွေကဘာကြောင့်ထိတ်ဆုံးကိုမရောက်လာဆိုပြီးလို့အရန်ပြင်းလာကိုယ်ဘာလို့ရမလဲဆိုတချို့ကတိပြီးသားနော်ဒါပေမဲ့မလုပ်ချင်အဲ့ဒါအရန်ကြောက်စရာကောင်းတဲ့အရာဖြစ်တာနောက်တစ်ခုကဘာလဲဆိုဘာဖြစ်လို့လူတွေကထိတ်ဆုံး top ထိတ်ဆုံးနေပဲမရလို့ဆိုကြောက်စိတ်တွေအရန်များနေလို့မနေ့ကလည်းဆရာမဆရာပြောပါတယ်ကျွန်တော်ကြောက်စိတ်ကကျွန်တော်တို့ဘဝကိုယနေ့ရက်တန့်စေတာဖြစ်တယ်နောက်ဆုံးတစ်ခုကဘာလဲဆိုကိုယ့်ကိုယ်ကိုမထိုက်တန်ဘူးလို့ထင်တာအင်္ဂါထိတ်ဆုံးရဖို့မထိုက်တန်ပါဘူးတူပဲထိုက်တန်တယ်ဆ ెమ ရံမဲ့ထိုက်တန်တယ်ဟာလေလုယာတချို့ကကျမရံမြင်တယ်အာဆ ెమ ရံထိတ်ဆုံး top ရဖို့ထိုက်တန်တယ်ကျွန်တော်တော့တိတ်မဖြစ်နိုင်အေးတကယ်လို့သွေးလို့ကျမပဲဖြစ်သွားတာဟာလေလုယာမဲမိတ်ဆွေဘုရားကတင့်ကို top ရောက်စေချင်တယ်ဟာလေလုယာမဲထိုက်တန်တယ်လို့ခံယူပါဘုရားကမတူညီတဲ့ပုံစံနဲ့ဘုရားကတင့်ကို top ထိတ်ဆုံးရောက်စေချင်တယ်နေပဲခုနှစ်ခုစလုံးမှာထိတ်ဆုံးရောက်စေချင်တယ်ဟာလေလုယာမဲနောက်ဆုံးတစ်ခုကဘာလဲဆိုအောင်မြင်ရမယ်ထိတ်ဆုံးရောက်ရမယ်မတိလို့တိချင်းကအရင်ရေးကြည့်ရနော်မတိတဲ့လူကမတာဖြစ်တယ်တဲ့တိရဲ့လူကပဲအမြင်တာသွားတာဖြစ်တယ်တိဖို့လိုအပ်တယ်အရင်ဆုံး knowledge ကနေပြီးမှယနေ့ဖျက်ကဲ revelation ဖြစ်လာမှာအဲ knowledge ကိုမတိတဲ့လူကဘယ်တော့မှ revelation မရနိုင်ဘူးအဲကျွန်တော်တို့ knowledge ကိုကျွန်တော်တို့လေ့လာရမယ်တည်ယူရမယ်ပြီးမှဖျက်ခင်ကယနေ့အဲ့အထဲမှာမှဖျက်ခင်နဲ့နဲ့တဲ့ revelation တွေပဲမတည့်ကစမ်းစာကိုတင်မဖတ်ဘူးဆိုရင်တင်ဖျက်ခင် revelation ဘလို့တိမှာလဲknowledge ဆိုချမ်းစာကိုတင်တီးဖို့လိုတယ်အရင်ဆုံးတီးမိုက်ချင်တယ်ဗျာနည်းနည်းလေးရဖျားဖွင့်ပြမှာတင်ချမ်းစာမဖတ်ဘဲနဲ့တင် knowledge မရှိဘဲနဲ့ဖျားရခဲ့ revelation မဖွင့်ပြနိုင်ဘူးကျွန်တော်အားပေးချင်တယ်တင်ချမ်းစာဖတ်ဖို့လိုတယ်မတိလို့လူတွေကထိတ်ဆုံးမရောက်တာဖြစ်တယ်ကျွန်တော်တို့သူကဆက်ကရဆုတောင်းရဖျားရခဲ့ကျွန်တော်ဘဝမှာဖျားရခဲ့ဒါရဲ့အောင်မြင်စေပါဒါရဲ့ဖျားရခဲ့ကောင်းချီးပေးဖို့ကျွန်တော်တို့သူကဆုတောင်းရအောင် hallelujah